ทีนี้เราตาซาจินเนอิงโจจะต้องมาชิบายตังตังแต่ไม่ดีเอาก็น่าเสียเอาอย่าไหลสุยผู้ไปยามาสิบุเรตจำรู้รถไปนำมาเจอในเมเนเอากุฏิสินมาวันเลยเอวสุราค่ะมีที่แอบดูทายมีพิเศษแต่จำรู้มีที่เอกปานิบามะไอ้แต่จำรู้บรัชเนตีฉับผู้ปีอ่อสิจอบามะชูเรอุริเลชิตโลเมเรอุริเลชิบาเรมีที่ลิเซนปีสวาเนชีตีฉาซีบีอ่อเทไลบาเมนี่โลเลซิมิชามิผิดบาเนซาลุยาบาเรแต่ชิมาเรပြန်တော့အလေကနေဥလီကိုနှစ်ချမ်းခွဲပါမယ်ခွဲတဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့အထက်ထဲကအနှစ်ကအဖြူရောင်လည်းရှိတယ်လို့အမေရောင်လည်းရှိပါတယ်အဖြူရောင်လေးတွေကပိုပြီးစားကောင်းတဲ့အတွက်ကြောင့်မလို့ခွဲနေတဲ့အဖြူပါပါစီအဖြူပါပါစီဆိုပြီးတော့ထိုက်ဆူတောင်းနေရပါမယ်ခွဲပြီးတဲ့အခါမှာအဖြူလေးတွေကပုံများနေတဲ့အတွက်ကြောင့်မလို့ဆူတောင်းပြစ်သွားပါတယ်အင်းဦးကနည်းနေတဲ့အတွက်ကြောင့်မလို့အိမ်မှာရှိရေးရှိကစုံတစီနဲ့ကြော်စားပါမယ်အင်းဦးကမှုဖြစ်တဲ့အတွက်ကြောင့်မလို့ကစုံရက်နဲ့ကြောဆားတာကပို့ပြီးတော့ကျန်းမာရေးနဲ့တင်တော့ပါတယ်။အခုဆိုရင်တော့ကစုံရက်ကိုချွေရပြီးပါပြီ။ကစုံရက်ကိုရေစရာဆေးဖို့ပြင်မိပါနဲ့။ပြီးရင်စီတက်ဖို့အတွက်ကျွန်တော်ဒီကျွန်တော်ချွေရဲ့ပြီးလို့ရှိရင်အရောင်လာဖို့အတွက်ငရုတ်သီးအနီရောင်လေးကိုတုံးပါမယ်။ခွာနဲ့လီယာစကေးကြလာမကြလာကြည့်ပါ။အတုံးကြီးမှာဟိုတေးတလုံးလုံးမတေးတလုံးကြီးတလုံးလုံးမကြီးတလုံးနဲ့မမဆောင်ပါပဲ။ကျွန်တော်ညိုလေရေစီလို့ဆစ်ထားပါမယ်ရေမစစ်ထားလို့ရှိရင်စီတက်တဲ့ခါမှာထားပြီးပေါက်နိုင်ပါတယ်ပြီးရင်တော့စီတက်ဖို့အတွက်ကျွန်တော်ဖြူကိုလည်းခွာပါမယ်ကျွန်တော်ဖြူဘလို့ခွာလဲဆိုလို့ရှိရင်မော်လမြိုင်ခွာနည်းနဲ့ခွာပါတယ်ကြည့်ကြည့်ပါပြီးရင်တော့ငရုတ်သီးစိမ်ကိုအလဲကနေပြီးတော့ခွဲထားပါမယ်မြန်မာနိုင်ငံရဲ့အချိန်နေရ9နာရီနဲ့10နာရီကမိလာချင်းဖြစ်ပေမဲ့ပြတ်နေပါတယ်အဲ့တော့ကြောင့်မလို့ဂတ်စမီဝင်နဲ့တရားပါမယ်ပထမဆုံးအနေနဲ့အစီတက်ဖို့အတွက်စီကိုထည့်ရပါမယ်စီဆူလာပြီဆိုရင်ကျွတ်တုံကျွတ်တုံယူထည့်ပြီးတော့စီတက်ပါမယ်ပြီးလို့ရှိရင်အယောင်လာဖို့အတွက်နည်းနည်းမုတ်ထည့်ပါမယ်နည်းနည်းထည့်ပါမယ်ဆိုပေမဲ့များများဖြစ်သွားပါတယ်ပြီးရင်တော့အင်ဦးထည့်မယ်အရာတာအတွက်ကျွတ်တော့မုတ်ထည့်မယ်ချူမုတ်ထည့်မယ်စားထည့်မယ်ပြီးလို့ရှိရင်ရေလေးနည်းနည်းထည့်ပြီးတော့ခဏထားလိုက်ပါမယ်ရေခန့်ဝိုင်းဆိုတာနဲ့ခုနကကစုံရက်တွေကိုထည့်ပြီးတော့မှုပါမယ်မွေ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 စတိုင်းမွေပြီးတော့နောက်ဆုံးကြလို့ရှိရင်ရတရှိတစ်ခွက်လေးရပါပြီ။ရတာပုံညံတို့အဲ့လိုရှိရင်ထည့်ပြီးတော့ဖြည့်စနိုင်ပါလေ။အခုဆိုရင်တော့ရတာရှိပြီးတော့ဈေးကြီးလာတဲ့အင်ဦးကျော်လေးရရှိတော့ပါပြီ။ရွှေချော်ချော်လေးနဲ့စားမပြတော့ပါဘူး။ဘိုင်ဘိုင်